याद केंद्री तेनो ने शिवासे मराये में ने ले शिवासे तायो हाँ ये था तो चंटोस गाड़ी उप्याद केंग रोशिया गुनो गुनो शिवासे तायो हाँ कंजी ते कंगे लिज़े कुनेगा ने गाज़े ने ते ती पाचा में तो किंग येशु दी मिमी ठंडो नाता नायला ने दी गु मिनो मुले ကောက်ကျစ်ဆင်းလဲခြင်းနဲ့ကင်းသောဣသရေလအမျိုးသားစင်စစ်ကိုကြည်ကြလော့ဟုသူအားယေညွန့်၍မိတ်တော်မူ၏နာသာနာယဲလ်ကလည်းကိုရောသည်ကျွန်တော်ကိုမိခဲ့သူတည်တော်မူပါသည်ဟုမေးလျှောက်လင်သခင်ယေရှုကသင်အားဖိလိပ္ပုမခေါ်မီတဲပင်အောက်၌ရှိနေစဉ်ကပင်သင်ကိုငါမြင်သည်ဟုသူအားပြန်ပြောတော်မူ၏ နာသာနာယဲလ်ကရာဘီကိုရောသည်ဖျားသခင်သားတော်ဖြစ်တော်မူပါ၏။ဣသရေလလူမျိုး၏ဘုရင်လည်းဖြစ်တော်မူပါ၏ဟုရှောက်လေ။သခင်ယေရှုကသူအားမိတ်တော်မူသည်ကသင်ကိုတဲပင်အောက်၌မြင်ရသည်ဟုသင်အားငါပြောသောကြောင့်သင်ယုံကြည်သလော။ဤထက်ပို၍ကြီးမြသောအကြောင်းအရာတို့ကိုသင်မြင်ရလိမ့်မည်။ တင်တော်အားငါမှန်ဆိုသည်ကကောင်းကင်ပွင့်နေသည်ကို၎င်းလူသားပေါ်တွင်ဖျားသခင်ကောင်းကင်တမန်များဆင်းလျက်တဲ့လျက်ရှင်နေကြသည်ကို၎င်းတင်တို့မြင်ရကြလိမ့်မည်ဟုမိတ်တော်မူ၏။ဤသည်ကယေရှုသခင်မွန်မြတ်သောဧဝံဂေလိတရားတော်ဖြစ်သည်။ ချလာစွာသောညီကိုမောင်နှမပေါင်းတို့တန်ယောဟန်ခန်းကြီးတေခန်းငယ်48ကနေရှေ့ကုနာရမနာချခဲ့ရတဲ့ကျမ်းပိုက်ကလေးမှာဘယ်လိုရေးထားတယ်လဲဆိုတော့ကနာသာနာယဲကလည်းကိုရောသည်ကျွန်တော်ကိုမြည်ခဲ့သူတည်တော်မူပါသည်။ဟုမေးလျှောက်လင်ယေရှုကသင်အားဖိလိပ္ပုမခေါ်မီ တင်တဲ့ပင်အောက်၌ရှေ့စဉ်ကပင်တင့်ကိုငါမြင်သည်ဟုပြန်ပြောတော်မူ၏။ဒီနေရာမှာဖျားသခင်ရဲ့အဒီပေါ်လီဒီဖျားဆိုတာဘာလဲပေါ့ကျွန်တော်တို့မေးခွန်းမေးစရာရှိတယ်။ သူရဲ့ဘာသာစကားအရမျိုးမျိုးဗမာလူစင်တော့ဖျားပေါ့နော်ကရင်ဆိုလို့ရှင်လဲကြိုက်သူရွာတို့နော်အင်္ဂလိပ်ဆိုလဲဂေါ့တို့အဲ့လိုခေါ်တယ်ဆိုတော့ဘယ်လိုပဲခေါ်ခေါ်သူရဲ့ဒီဆိုလိုခြင်းဖျားသည်ဘာလို့ပြောတာလဲအဲ့ဒီတစ်ခုကတော့အရေးကြီးတယ်သင်အတွက်ဖျားသည်ဘာကိုဆိုလိုတာလဲလို့ပြောတဲ့ခါမှာ ကျွန်တော်တို့ကက်တလိဘာသာဝင်များတွေအတွက်ဖျားလို့ခေါ်တဲ့နေရာမှာယုံကြည်ခြင်းဖျားလို့ယုံကြည်ခေါ်တဲ့ခါမှာအားလုံးစုံကိုတတ်နိုင်တော်မူသောအရှင်ဖြစ်တယ်။အားလုံးစုံကိုသိမြင်တော်မူသောအရှင်သခင်ဖြစ်တယ်။အားလုံးစုံကိုလည်းဖန်ဆင်းတော်မူသောအရှင်အဲ့ဒါကိုကျွန်တော်တို့ကဖျားကျွန်တော်တို့ရဲ့အဓိပ္ပာယ်ဖွင့်ခြင်းနဲ့ကျွန်တော်တို့ရဲ့ယုံကြည်ချက်သည် အဲ့ဒါလိုဖြစ်တယ်။နောက်တစ်ခုကျွန်တော်တို့ရဲ့ယုံကြည်ချက်နဲ့ကျွန်တော်တို့ရဲ့ခံယူချက်နဲ့အသိနဲ့ဘာလဲဆိုတော့ဖျားဆိုတာကျွန်တော်တို့ကိုအတိုင်းအဆမရှိချစ်တဲ့ဖျားကိုခေါ်တာ unconditional love လို့ပြောတာအဲ့ဒီဖျားကိုကျွန်တော်တို့ခေါ်တာကျွန်တော်တို့ကို unconditionally အတိုင်းအဆမရှိပဲကျွန်တော်တို့ကိုချစ်တဲ့ အဲ့ဒီဖျားကိုကျွန်တော်တို့ဖျားလို့ခေါ်တယ်။ကဲသဘာရောခနေတေဗင်အောက်မှာနာသာနာယဲကရှိတယ်ဆိုတော့အဝေးကြီးပဲ။တကယ်ဆိုရှိတဲ့နေရာနဲ့နာသာနာယဲရှိတဲ့နေရာ။တေဗင်အောက်ဆိုတော့ဘာဘောဆောင်တယ်လို့နည်းနည်းလေ့လာကြည့်လိုက်တဲ့အခါကျတော့ဖစ်ထရီပေါ့လေဖစ်ထရီဘာမှလို့တေဗင်လို့ခေါ်တာလား။ဆိုတော့ဘာ
ตะไมจองนี่โหเนเนเต็ดลาได้ครั้งจ้ะรอเตเป็นออกสว่าติปิญจีติเป็นตัวเตเป็นลูกขอแฟคทอรี่ลูกขอตัวบาลุเลยลุถ่าชื่อตะเลยสรเอริเตเป็นออกมาอิมดันมาญิงอีญิงชั้นเนี่ยอตันนี่แลเต็ดใส่เนี่ยภิดเนี่ยตันนี่เวจ้าหยาไปลาได้ลูกเนี่ยก็เลยบาลาลุจ้ะตะเลยสรเอเตเป็นออกมาลาไปแล้วเนาะเตียถ่ายจ้ะ เนาะจันทร์ษาเราผัดไปทอดชุจาเลยจันทร์ษาเราล่ะซุยนุไปจาเลยไอ้ดิเตเป็นออกอ่ะเอมตันมาดิพญาเนี่ยส่งซี้บ่ส่งซี้ได้อลุติลุจาได้เนี่ยพอไอ้หลูขอจาเตเป็นออกเนี่ยตรุอะต้องปิ่บบ่เลยกูบ่เลยเตเป็นออกมาเอไอ้นี่มาเรก็มีวงาตุ่ยเด้เมนเตเป็นออกมาชิกเลยดิเนี่ยมาชนุตุตะคู่สิ้นซาเสียจုံดงเปียวมาเลยสรุษิ พระอาชิโคโลษิเนาะพระเตียเนี่ยณีลุษิพระอเมรจนุรุเมียนนี่ได้จิตนี่ได้ป้ออายุสัตว์ได้ตบอจ้ะเลยอนิทาลิตะคู่พอส่องได้ตบอမျိုးเลยဖြစ်တယ်โหเตเป็นออกมาดีเลยอ่ะမျိုးငါတွေ့တယ်မင်းพระอาชิโคเนี่ยမြစ်စိတ်ပရိစိတ်တဲ့ငါမင်းကိုတွေ့နေတယ်မင်းကိုရောမြတ်ဖူးတဲ့ငါမင်းကိုတွေ့နေတယ်မင်းအလုတ်လုတ်တဲ့ငါမင်းအလုတ်လုံးနေနဲ့ สุดตองนี่ล่ะตุ่ยได้งามิ้งอะไรอย่างงามิ้งตุ่ยนี่ล่ะสุดก้าวหน้ากูลุ้นนี่ได้เฉยมาเรียพระทခင်อ่ะจนุตุอายะสวาภิญตุ่ยนี่ได้สุดแล้วตบอกูน้าเลยปี้เตนอกงามิอีจนุตุเมียนพระทခင်จนุตุกูเมียรันเมียฉิมะปะจนุตุกูจิเนี่ยพระทခင်ทခင်คริสต์อลอกกูจั่วล่ะกะเนาะ ที่สิ่งบ่หมอบผู้แก่ตินผู้ผิดเด้สรเอาเลยเว้จ้างษาเรามาเปล่าท่าละงาโลกกูจั่วลาราตรีหมองงาตาเราโลกกูเสลุดาลูกฤกูสิ่งสิจสิ่งบ่หมอบผู้แก่ตินผู้ผิดเด้สรอู้สว่าเปล่าท่าราชื่อที่ด้วยจังจรเราหมา We do not need to pretend who we are not จรเราหมากูไม่เข้าได้กูผิดเนี่ย ที่หันสองปีเดียวเนาะเนบุมลูพิอาชิมากูเยอาเนจอาตาเจดีลูได้มาชิดอะไรกูเสียเสียมีอะไรไม่เอาปีเดียวเนาะงายอาตาเจดีบาลเลยงายก้าวหน้าหรือก็สิมาก้าวหน้าหรือบาชิดเลยมาก้าวหน้าหรือว่าบาชิดเลยอามาก้าวหน้าหรือเปล่ามีดาหรือเปลี่ยนอารมณ์วันชาติต่อมาหนองได้อยู่ยังไหมก้าวหน้าหรือเอาเปล่ามีดาพิอาหูเจสุเทียนยังไหม ถ้าจันทร์ดูเยอะไปงานลูกอาเมียไปอาลุงสงบตีเดียพิอาทักเห็นดีจันทร์ดูเบรอดบารีเบรอดพี่อ้อมเลยบารีเบรอดต้อมเลยสุรากุเบกุโรชิงะเนาะเศร้าเหมียวเลยสิเดตุเลอาลุงสงบตั้งในเนี่ยสุรเดพิอาพิธีเดียเจ้าตุมาตั้งในน่ะบามารุไม่ใช่ดีด้วยเจ้ากินเนี่ยจันทร์ดูดูดีโควิด 19เนี่ยยินสายด้วยจงเนี่ย ไอ้เรื่องนี้มาจนเราดูเสียงพูดเช็คกับบาลีสุดแล้วถ้าพยายามดังขัดดาราพยายามใหญ่ดาราจนเราดูลูกสาวเนี่ยพี่อ้อมสุรุษเชียงเดียวเนี่ยเดียวชมไปขัดเช่าหลังดาลีดีเทียร์เลยขัดขัดลีจัดถ้าพยายามใหญ่ไม่กว่าพยายามใหญ่เด็กกว่าเบื่อว่ามีโน้ตรู้เรื่องเอลูพี่อ้อมพี่อ้อมใหญ่เด็กกว่าเบื่อว่าจะมีโน้ตรู้เรื่องเอลูพี่อ้อมพี่อ้อมใหญ่เด็กกว่าเบื่อว่าจะมีโน้ตรู้เรื่องเอลูพี่อ้อมพี่อ้อมใหญ่เด็กกว่าเบื่อว่าจะมี
ဘာပဲဖြစ်နေဖြစ်နေသူ့ရဲ့ချစ်ချင်းတွေအများရန်ရှိနေတာခံရခြင်းရဲ့အကြောင်းရင်းတွေဟာကျွန်တော်တို့မဟုတ်တာတွေကိုလို့တော့မဟုတ်တာခံရတာအဲ့ဒါဖရာရိုက်တယ်လို့ပြောချင်ကြသေးတာပေါ့နော်တို့ကျွန်တော်တို့လည်းဆုံးမတဲ့ခါကျတော့လူတွေကြောက်အောင်မင်းတို့မဟုတ်တာမလို့နဲ့ဖရာရိုက်မယ်စသဖြင့်အဲ့လိုပြောလိုက်ပြောတာရှင်ဖရာကတော့မရိုက်ကိုယ်ကလည်းကိုယ့်ကိုယ်ကိုပြန်ရိုက်တာပဲ မကောင်းတာလို့ရင်မိကင်အင်မတန်မှပူတော်နဲ့မိကိုသွားကင်ပူတာပေါ့ဒါဖျားရိုက်တဲ့သွားမလို့မင်းကမင်းသွားကင်တယ်မင်းကလှွတ်လှဆွာတွေးခေါ်ခွင့်ရှိတယ်လှွတ်လှလလနဲ့တွေးဖို့အတွက်နော်အတိအသိတရားလေးကိုဖျားပေးတာတယ်ကောင်းတာဒီပါတယ်မကောင်းတာဒီပါတယ်တိတိရင်းနဲ့ပဲကိုယ်ကလုံနေတယ်ဆိုတော့ကိုယ်လှုပ်ရပြစ်နော်ခဏိကျွန်တော်တို့အမှားတွေလှုပ်တာလေးတွေအပြစ်တွေလှုပ်တာလေးတွေအများကြီး
Eddie, Pete, Lodari, and Yaji Tegan, a good Edigo, now that than we got a Maya Devu. Ed Havu, Chenodua, Tavu, not Tibet and now D. Ching Kalama, Chenodu, a Pimia who sends our bid and now dance up Piamache, now that you are Mache, Pi Quinlin, Dawamache, Pide, Tadamania, the end of Kuda, my part, no, Siaji is always so. So we saw to China need a little part. So we saw the COVID-19 ma to let Usong Uya Loni out of Siman Kangwe in Yama. Ubo Nepal of here. Chain Shiroma, the Bobo, no? Now some type way Lubjore, Utuara de Babe Jore. Now some type way at the Babe, the Dini Ingani and his son, not the Ba Ingani, and now some type way. The now some type way ma. ตรุเลยไปอสวงกุญจูษาเมปิดูลูรุเลยอสวงกุญปาวินจูษาบาลุเปียวหาเนาะปิดูลูรุเปกะบาลุอะมะเลดิน้าวสงคุณเนี่ยนี่คุณเนี่ยนี่จูษาเอ็งเปลี่ยนลงมาไม่ถั่วปาเนตรุไตปวยเสร็จเนาะเมเนาะเอ็งเปลี่ยนลงมาไม่ถั่วปาเนดิคุณเนี่ยลิกูดิเตยเราถั่วลุเสร็จเนาะคุณเนี่ยดาณปัสสะอสาสาริเวทาพี่ดอดิเนี่ยนี่ซะเอ็งเปลี่ยนไม่ถั่วเน เดี๋ยวนี้ที่กินเนี่ยนี่สัตว์เดียวนี่ต้องสูญเสียดิสแตนซิ่งชอบเบียกว่ากูเตะเดี๋ยวช้าๆสองทีมาที่กินเนี่ยนี่สัตว์มาสกูตาบ่าเตะเดี๋ยวช้าๆตาบ่าเลสเซบ่าที่สิ่งเจ็ดที่กูจ้าจ้าที่นับปัตตาด้วยมาเตะเตะสิ่งกูเลิกบ่ามาเลวลุ่ยสิ่งไต่เปียเตะเชนี่ลามาไม่หู ยันดูเอ็งอาหารตัวอยู่ล้วนโมนี่อันนี้ทาริชีมันนี่ก็ต้องเจอตัวเลยคนนี้ก็กูอยากเจอตัวคนนี้ก็ชี้อยากเจอตัวเลยดีกันนี่เลยเว้ยต้องเจอเลยไม่ต้องบอกชี้เลยเอ็ดลูกเว็บยังบ้านนี่ไม่ตัวเดนนี่ไม่ส่วนที่พี่ลงอารมณ์จะเอาสุดอันนี้ทาริทุกชีเลยตัวอามาขันเจอทุกปีละก็แต่ลูกเดียวมาอาลงตัวมีมาพี่ดูพี่ตาเสียงสตรองนักงานนี่สับเบียนที่ เดี๋ยวสิเดี๋ยวสิเอ็งเป็นคนมลงว่ามันช่วยเนี่ยเดี๋ยวที่ว่าพอเป็นคอมเลยเดี๋ยวจีเนี่ยสุดอันนี้ท่าจะบอกมิวเนี่ยเดี๋ยวเนี่ยเดี๋ยวเลยสกามันเบียวเนี่ยเดี๋ยวเนี่ยเดี๋ยวเลยตัวมันแค่เนี่ยเดี๋ยวเนี่ยเดี๋ยวเลยตัวทำไมไม่ซานเนี่ยวันนี้กูนับปลาเราดูเอาเนี่ยว่าสุดอะไรรู้เล่นเล่นเนี่ยกูเจอท่าตัวโตเล่นงานกับเราชีเดียร์เยจีเดนอ๋อเยจีเดนอ๋อเยจีเดนอ๋อโตเล่นงานเสร็จกับเราเบียวเลยมันเ
So Dale may a queen eat a cool or general Milo yard, Guna general Biolo, Dine di Chema, General Rodri, short day woo go beat and out the Mahanga Lupa, so let the boy. Chojan wash on soup down yame, chinkalaji the good pity. No? Signing alum paper hard. Company the alum paper hard. Didn't the parlor top a low paper. General alum by you meet halibido, pay an ebbe, did the neighbor. Chojan me, soup down me, asasha me, a radi would watch on in a tassin tight dunchin my no? Piatkin, Janorugu, Piadi, Alonsongu, Thede, Madida, Machibu, Dara Shinzia, Mulu, no? Piatkin, the Alonsu, Dani, the Madani, the Ajamishibu, Janorube Gadali, Kurogu, all Kobu, Daria, Yichid, all be the Dauman books, Sura Yichid, Piatkin, Alumpan, Sin, a Jedumin Bureau, Piatkin, the Janorugu, God loves you. With the unconditional love, no, general aloha condition that can be chidamo, metolunga chidame, panyadonga chidamo. Piatkin, tambolua yet hare, piatkin, chichingu, bagama, piatkin, general botashi, or chichingu, bagama, no, pepia, lulu meow, general go naga, to the lonely lucian or go by him pot, guna general biore. No, a pity will look at Domma will change on Dolabi, Nandaya will change Dolabi, Piet and Savia will change Dolabi. No, Arari will pure my general buying paper. Now, do the other chef, George and Abarez or Salanjan, can you goose and a dick hanging
17 မှာသင်သွားလျာ၌သင်ကိုစောင့်ရှောက်ရန်ကိုတော်သည်မိမိကောင်းကင်တမန်များအမိတ်ပေးတော်မူ၏တဲ့သင်သွားလျာ၌သင်ကိုစောင့်ရှောက်ရန်ကိုတော်သည်မိမိကောင်းကင်တမန်တော်များအမိတ်ပေးတော်မူ၏စာလံကျမ်း97:17မှာကျွန်တော်တို့ကိုစောင့်ရှောက်ဖို့ကျွန်တော်တို့ကိုစောင့်တကြလဲပေးထားသေးတယ်ကိုနာမှာကိုစောင့်တကြရှိကျွန်တော်တို့ကိုစောင့်ရှောက်ဖို့အတွက်တရားမင်းသည်ပေးထားတယ်တရားယဟန္တာတွေပေးထားတယ်ဆောရကတရားမင်းမိကာအဲဖြစ်ခြင်းတွေကိုသုံးသပ်ကြည့်ပါလေတရားမင်းမိကာအဲကလူစီဖဲကိုတိုက်ထုတ်လိုက်တာလူစီဖဲကဖျားကိုလူစီဖဲလဲတရားမင်းပဲအရင်တုန်းကတော့သောတော်ဖျားကိုပုံကန်တဲ့အခါကျတော့တရားမင်းမိကာအဲကသူ့ကိုတိုက်ထုတ်လိုက်တဲ့အခါကျတော့နတ်ဆိုဖြစ်သွားပြီငရေတွေရောက်တယ်ပေါ့ဆိုတရားမင်းမိကာရဲ့လှုပ်တည်ပါလေနတ်ဆိုရန်ကနေကာကွယ်ပေးတယ်တရားမင်းမိကာရဲ့ဆိုတာက protector of humanity from the snares of devils နတ်ဆိုရဲ့ကြော့ခွင်းကထောင်ကျောက်ကနေမမိဖို့အတွက်ကာကွယ်ပေးတဲ့တရားတမန်ကြီးဖြစ်တယ်။ဒါကျွန်တော်တို့တွေတခါကြရင်တရားမြတ်မိကာရဲ့ကိုမိမိနေတယ်သူစီလှုပ်ပေါအောင်လှုပ်ပေါအောင်နတ်ဆိုတွေနဲ့ပတ်သက်လာလို့ရှင်။တရားမြတ်ရာဖာအဲရပါလေသူ့နာမည်ကိုကအဓိပ္ပာယ်က Medicine of God ဖျားသခင်ဆေးဝါးတော်ဖြစ်ပါတယ်။ရာဖာအဲဆိုတဲ့ The Medicine of God ဘာဖြစ်လို့တိုဘီယတရားဒေသနာလိုက်လံဟောကြားတဲ့အခါမှာတရားမင်းရာဖာအဲကလိုက်ပါရှိပြီးတဲ့နောက်နော်ကျမ်းမာရေးအတွက်သူကုသကူညီပေးခဲ့တဲ့တရားမင်းဖြစ်တယ်မျက်စိဒီမှာနော်ငယ်ချီဝင်တာတို့ဘာလို့ညာတို့အလုံးကျမ်းမာရေးဘက်မှာပတ်သက်လာရင်ရာဖာအဲကဒီကတောင်းပေးထားခြင်းခံရတယ်တရားမင်းဂါဘရီယယ်တရားမင်းဂါဘရီယယ်ရဲ့အဓိပ္ပာယ်ကဘာလဲဆိုတော့ The strength of God ဖျားသခင်ရဲ့ခွန်အားဖြစ်ပါတယ်တရားမင်းဂါဘရီယယ်တရားမင်းဂါဘရီယယ်ကဘာလုပ်တယ်လဲဆိုတော့ communicator he is communicator of God's message ဖျားသခင်ရဲ့သတင်းတွေကို communicate လုပ်လာပို့ပေးတာဇာခရီးယသံယောဟန်ဘာပစ္စာဖာရောမေဆိုကြိုပြီးသတင်းလာပို့တာသခင်ယေရှုဖာရောမယ်ဆိုရင်မေရောမာရီယာကိုကြိုပြီးလာတဲ့ရင်ပို့တာဂါဘရီယယ်ကွန်မြူနီကေးရှင်းမှာတာဝန်ယူရတယ်နော်ဒီချက်သုံးချက်ဟာကဘာကြီးမှာအရေးကြီးတဲ့အချက်ဖြစ်တာနတ်ဆိုးဒုက္ခပြေးတာကဘာကြီးနတ်ဆိုးကိုနိုင်တယ်ယာမီမီကာအေရာဖာအေကာယရေးချမ်းမာခြင်းစိတ်ဤချမ်းမာခြင်းတွေနော်ကျွန်တော်တို့မှာချို့ရင်ပြက်ခွက်လို့ရှိတာဒါလည်းလိုအပ်ချက်တစ်ခုဖြစ်တယ်ရာဖာအေလုပ်တယ်တောင်းပြထားတာတိတိတန်ဒီ3ယောက်ကတော်တော်ကြီးကိုလူကျွန်တော်လူသားတွေလိုအပ်ချက်တွေဟာနော်ပြည့်ပြည့်စုံတယ်တရားမင်းဂါရီယယ် information message တွေလာပေးတာကျွန်တော်တို့ပြဿနာတက်တာဘာလဲဆိုတော့ fake news ဆို hate speech တို့ပြဿနာတက်တယ်မလားအသတင်းတူတွေသတင်းဖားတွေပြောနေတယ်အဲ့မှာတရားမင်းဂါရီယယ်ကိုပြောကိုတော်ကြီးတရားမင်းရေလောက်ပါအောင်ဒီမှာ fake news တွေကြောင့်ပြဿနာတက်နေပြီရခိုင်မှာfake news နေတော့ပြသနာတက်နေပြီဟိုမှာ hate speech တွေတော့ဘာသာတစ်ခုနဲ့တစ်ခုတန်တရားဖြစ်နေပြီတရားမင်းကရီယယ်လုပ်ပါအောင်ခင်ဗျာ information လေးပါလေမှန်တိုင်းအတိုင်းပြောချင်စေရှိအောင်ပြောနိုင်ကြရလေအောင်လုပ်ပါအောင်စသဖြင့်ပေါ့လေဆိုတော့ဒီနေ့တရားမင်းရဲ့ပွဲနေဒီမှာဒါတွေကိုအားလုံးကိုခြုံငုံပြီးတော့နောက်ပြန်လဲသုံးသပ်စေဖို့အတွက်ဝေမျှခြင်းဖြစ်ပါတယ်ဖျားရှင်သည်သင်တို့တရားစီကောင်းကြီးပြပါစေဒီနှစ်ပတ်တာအပြင်မှာစီနဲ့ကန်းနဲ့နော်လိုက်နိုင်ပါမှဒီကော်ဗစ်ကြီးကိုအောင်နိုင်မှာဖြစ်တယ်နှမလို့ရှိရင်တော့မအောင်ဘူးအဲ့လိုပဲပြောရတော့မှာပေါ့နော်